အားလုံးပဲမင်္ဂလာပါပကုတ်ကူမြို့မှာအကဖြစ်ဖြော်ဖြစ်သွားတဲ့စမ်းရည်မိုးပွေနောက်ဆုံးနေ့မှာဖြစ်သွားတဲ့ဒီပြဿနာအကြောင်းအရာနဲ့ပတ်သက်ပြီးတော့မှအမတယောက်ကနေဗီဒီယိုဖိုင်နဲ့တကွရှင်းပြလာတဲ့ဗီဒီယိုဖိုင်လေးကိုကျွန်တော်တို့နဲ့အတူကြည့်ရှုလိုက်ကြရအောင်ပကုတ်ကူနေုံပွဲဆိုင်းငူနောက်ဆုံးညပွဲပြဿနာလေးကျွန်မဖြေရှင်းခြင်းလို့ပါကျွန်မကတော့ဘလို့သဘောနဲ့မှလှုပ်လိုက်တဲ့အကြောင်းအရာမဟုတ်ဘူးเนาะဥမဲ့မမယ်ပဲကျွန်မတောက်ဖို့ဝယ်သွားတာပါကျွန်မတောက်ဖို့ဝယ်သွားတော့ကြတော့ဒီကလေးလေးကချွေးကြလဲလိမ့်ထွက်ဒါတဲ့ချွေးထွက်ရင်ကျွန်မဆိုရင်မောရင်ချွေးထွက်ရင်တောက်တာလေအဲ့ဒါချွေးတွေတအားထွက်တော့ကလေးလေးကလည်းကောင်းလေးကချွေးတွေတအားထွက်ပြီးသူမောနေတာပါပဲတော့တိုက်လိုက်ပါမယ်လေဆိုပြီးကျွန်မလုံးဝမဘာမှလည်းစူးမချဘူးเนาะကျွန်မဘာမှလည်းမလုပ်ကျွန်မသူကထိုင်းမဲအားပေးတယ်လက်ခုပ် TV အားပေးတယ်သူတို့ဆိုတဲ့တချင်းလေးကျွန်မလိုက်ဆိုတယ်ကျွန်မဒါကိုသွားတိုက်လိုက်တယ်တိုက်လိုက်တော့ကလေးလူလေးတောက်မောင်လေးရောတောက်လို့ပဲတော့ဘာမှကြံမပြောဘူးမောင်လေးတောက်ပါခုတောက်ပါကျွန်မလက်ညှိုးလေးအဲ့လိုပဲမောင်လေးခုတောက်လိုက်တကယ်ကျကျွန်မစေတနာနဲ့ပါသူအမောပြေသွားမှာခုတောက်လိုက်ရင်ကျွန်မလူတော်တဲ့တိုးလာတောင်မှသူ့ကြည့်ဖို့အရေးကိုကျွန်မလူတော်ထဲမှာတိုးလာတောင်မောသွားတော့ဒါလေးတောက်လိုက်တော့ကျွန်မအမောပြေသွားအဲ့သူ့လည်းမောပြောင်းလို့တိုက်လိုက်တာ तू ကမတောက်တော့ကျွန်မလည်းရှက်တယ်လေကျွန်မတိုက်တဲ့ဥစ္စာကိုမတောက်တော့အေးမတောက်ရင်မောင်လေးပေးအောက်ကနေကျွန်မပြန်ယူခဲ့လိုက်တယ်ကျွန်မမှာအပူမပါဘူးကျွန်မနှလုံးရောဂါတဲ့ကျွန်မမောရင်တောက်ဖို့ဝဲလာတာအဲ့တော့ကျတော့ तू မတောက်ဘူးဆိုတော့ကျွန်မတောက်မယ်ပေါ့ပြန်တောင်းလာခဲ့တယ်ဒါပါပဲကျွန်မဘာမှမပြောမင်းသားပြောတယ်ဆိုကျွန်မလက်ခံနိုင်တယ်နော်အခုစားတဲ့ကျွန်မအပုံနေနဲ့ကျွန်မကိုပြောနေတာတွေကဘလို့မှအဆင်မပြေတော့ဘူးကျွန်မပွဲလဲမရှာခြင်းဘူးဒီလိုအလုံးမျိုးကိုလည်းကျွန်မစိတ်ဝင်စားဘူးကျွန်မအလုပ်ကျွန်မလုပ်ပြီးကျွန်မနေရာကျွန်မနေတဲ့သူကျွန်မအကောက်ကိုဝင်ကြည့်လိုက်ပါနော်သူများကိစ္စလည်းကျွန်မစိတ်ဝင်စားဘူးနော်ကျွန်မကိစ္စကိုသူများစိတ်ဝင်စားလဲကျွန်မဘာမှစိတ်ဝင်စားခုအရကြဒီမှာကြည့်အောင်ကျွန်မသုံးနေတဲ့အကောက်ကနေမန္တလေးကကောင်းမလေးတယောက်နော်ညီမချင်းကိုချင်းစားတယ်တူငါချင်းကိုချင်းစားကျွန်မမှလည်းတူမတွေအများကြီးကျွန်မအကောက်ကြီးနဲ့ကိုဒီလိုတွေတင်ထားတယ်ကျွန်မအကောက်နော်နော်ဒီမှာစားရင်းနဲ့လဲမိုင်းမိုက်ရိုင်းဆိုင်နေတင်ထားတယ်ကျွန်မပုံကြီးကိုစေ့ပြီးတော့သူ့အကောင့်နဲ့ကိုတင်ထားတာပွဲမှာဖြစ်တဲ့ပြဿနာပုံတင်တာကတော့ကျွန်မမပြောလို့ကျွန်မမှားပြီးသွားလို့ကျွန်မလက်ခံနိုင်တယ်နော်ခုတော့ကျွန်မအကောင့်ထဲကပုံကိုစေ့ပြီးမှတင်ထားတာအဲ့တော့ကျွန်မကဒီဟာကိုဥပဒေကြောင်းကိုနားလဲတယ်ဆိုရင်ကျွန်မကဒီပုံကိုဒီအကောက်ပိုင်ရှင်ကိုတေးပြမှုနဲ့တရားစွဲရလိမ့်မယ်ပခုတ်ကူမျိုးမှာလည်းမနေ့ကကျွန်မ3ပုတ်တင်ထားတဲ့3ယောက်ကိုလိုက်ပြီးတော့အိမ်ထိသွားပြီးတော့ကူညီတောင်းတယ်ဖြတ်ခိုင်းတယ်သူတို့ဖြတ်ပေးတယ်တောင်းမှန်လွတ်လိုက်တယ်ကျွန်မကိုယ်တိုင်သွားဖြတ်ခိုင်းလိုက်တယ်နော်အခုကမန္တလေးကကောင်းမလေးလေးအမပခုတ်ကူနဲ့မန္တလေးဆိုတော့လေရေအိုးနဲ့ရေမုတ်ညီမလေးသူကိုလာပြီးတော့အကျိုးကြောင့်ပြောလို့ရတယ်နော်အဲ့တော့အမကဒီအပုတ်ကိုတတ်နိုင်တော့ညီမလေးကိုအမကကျေးဇူးပြုရေးအကူညီတောင်းတယ်ဖြတ်ပေးနော်တင်တဲ့သူလေးလည်းညီမလေးတို့နော်တင်ထားတဲ့သူမှန်တယ်များကိုအမကဒီကနေပြီးတော့အကူညီတောင်းတယ်နော်အကုန်ဖြတ်ပေးကြပါပြဿနာကြီးမားလည်းမဖြစ်ချင်လို့အမကလည်းစိတ်ဝင်စားလို့ဒီပွဲကိုအမလည်းဝါသနာပါလို့သူ့တန်ဝန်းသိရှိလို့တွားကြည့်လိုက်တယ်နော်ဒါလေးတိုက်လိုက်တဲ့ပြဿနာတွေကဒီလောက်ကြီးမားတဲ့အကြောင်းလည်းမရှိဘူးအဲ့တော့ဖြတ်ပေးကြပါနော်မဖြတ်ဘူးဆိုရင်တော့အမားနဲ့ကနည်းနည်းပြဿနာတွေတက်သွားရင်မကောင်းဘူးနော်တင်တဲ့သူအားလုံးကိုဖြတ်ပေးနော်ပြေးသွားပြီမိနေကြည့်လားမောင်လေးတို့ညီမလေးတို့မပြောပြီးပြီနော်အမကတော့ဒီဘူးလေးကိုတိုက်လိုက်တဲ့ပြဿနာအဲ့လောက်ကြီးမားတဲ့အကြောင်းမရှိဘူးနော်အဲ့တော့မလည်းပြဿနာအကြီးမဖြစ်ချင်ဘူးညီမလေးတို့ view တက်ခြင်းမောင်လေးတို့ view တက်ခြင်းတပြင်းလိုင်းနဲ့ရှာပါနော်အမလည်းမမိသားစုမပါဝင်ခြင်းရှိတယ်နော်အဲ့တော့ကြတော့ဖြစ်တယ်မူဒါလေးကိုတိုက်လိုက်တယ်အခုကသူ့ကိုတိုက်လိုက်တယ်ဘူးသူမတောက်လို့အမအခုဆက်တောင်းနေတာနော်အခုမဘလုံးမအဆင်မပြေဘူးမလည်းမိသားစုရရှိတယ်လေမပါဝင်ခြင်းနေရှိတယ်နော်လောက်ကန်နေအမကအလောက်ကန်ကိုရိုးသားသားနဲ့ရိုးရှင်းအမလှုပ်စားနေတဲ့မိန်းကလေးတယောက်နော်အမကောက်တဲ့ဝင်ကြည့်လိုက်ရမ်းမတာနေတဲ့မိန်းကလေးတယောက်လည်းမဟုတ်ဘူးအဲ့လိုရိုင်းဆိုင်နေရလည်းမဟုတ်ဘူးအဲ့တော့အမဘက်ကဘာအပြုတ်မှုမှရိုင်းဆိုင်မှုကိုမပြချင်ဘူးအဲ့တော့မောင်လေးတို့ညီမလေးတို့တင်ထားတဲ့အကောက်မှန်သမျှကိုဖြတ်ပေးပါအမကနော်အမကတော့အကုန်စိတ်ယူထားတယ်နော်အကောက်ပိုင်ရှင်တွေကိုလည်းစိတ်ယူထားတယ်တင်ထားတဲ့ဖိုင်တွေကိုလည်းအမဒီမှာစိတ်ယူထားတယ်နော်ဒီတိုင်းရက်မသွားဘူးဆိုရင်တော့အမတို့ဥပဒေလမ်းကြောင်းတိုင်းသွားရလိမ့်မယ်နော်ပေတွေရောအကောက်တွေရောအကုန်ဖြတ်ပေးပါနော်ကျမဒီကနေပြီးတော့ကျမဘယ်လိုပြောရမလဲကျမကူညီတောင်းတယ်နော်အကူညီတောင်းတယ်ကျမဘာမှရန်လဲမလို့ချင်ဘူးကျမအကုန်လုံးကိုစေ့ထားတယ်နော်စေတနာနဲ့တိုက်လိုက်တဲ့အတိုက်ကစေတနာအမားမားသွားတဲ့အမှုကအဲ့လောက်ကြီးသွားတဲ့အကြောင်းလည်းမရှိဘူးနော်ကိုကသူကို view တက်ခြင်းနဲ့နော်နာမည်ကြီးခြင်းနဲ့ဆိုလဲတပြင်းလိုင်းနဲ့ရှာလိုက်မောင်လေးညီမလေးတို့နော်မကတော့ဒီဥစ္စာကိုဒီလိုတင်လိုက်ရင်အမကောက်ကြီးထွားသွားမှတောင်အမမလုပ်ရဘူးသိလားအမအများကြီးစဉ်းစားနေရှက်လို့နော်အမတော့အဲ့လိုအတန်သားတွေကလည်းမဟုတ်ဘူးအဲ့လိုလည်းမဖြစ်ချင်ဘူး
အမလိုအားကနဲ့အမအသူရိုးသားသားပဲလှုပ်ရှားခြင်းတယ်နာမည်လည်းမကြီးချင်ဘူးနော်အမကိုတော်တော်များများဆယ်လီအကြီးတွေဆယ်လီသမားတွေအမကိုလာပြီးကြံပေးတယ်အခုချိန်မှာ line ပေါ်မှာတင်ပြီးဖြည့်ရှင်းလိုက်မယ်ဆိုရင်ညီမလေးအကောက်ကနာမည်ကြီးသွားနိုင်တယ်ညီမလေးအကောက်နဲ့လှုပ်ရှားလို့ရပြီလို့လာပြောတဲ့သူတွေတောင်အမအများကြီးရှိတယ်နော်တက်သေးတွေလည်းရှိတယ်ဒါပေမဲ့အမကအဲ့လိုမလှုပ်ရဲဘူးအဲ့လိုလေလှုပ်မစားတတ်ဘူးအမကလှုပ်စားတတ်တာအမသူချင်းနေတာနဲ့အမလှုပ်အားကလေးနဲ့ပဲအမလှုပ်စားတတ်တယ်အမကအိမ်အောင်ပဲမိမသားတယောက်စင်ကယ်မသားနဲ့တယောက်ကလေးနှစ်ယောက်ကိုလှုပ်ကြည့်ပြီးမှရိုးသားသားလှုပ်စားနေတာနော်အေးဒီတိုင်းပဲကိုမောင်လေးလို့ကိုတူလေးလို့ကိုသားလေးလို့ချစ်လို့တနာလို့သူချွေးတွေထွက်နေလို့အမတော့တိုက်လိုက်တယ်အမှုကအဲ့လောက်ကြီးတာအကြောင်းမရှိဘူးအဲ့တော့အမပြောချင်တဲ့စကားကပေ့တွေရောအကောက်တွေရောဖြတ်ပေးပါမဖြတ်ဘူးဆိုရင်အမအကုန်စေ့ထားပါတယ်အမဥပဒေလမ်းကြောင်းနိုင်သွားမယ်နော်ဒီဟာဥပဒေလမ်းကြောင်းဘာမှလုပ်မရဘူးလို့ထင်နေဆိုရင်စုံစမ်းလိုက်ပါအမကိုယ်တိုင်အမတွေ့ကြုံခဲ့ဘူးတယ်နော်သူများပုံနဲ့တင်လိုက်တဲ့အမှုဘာရင်ဆိုင်ခဲ့ဘူးတယ်နော်အမတင်ထားတဲ့အမှုကြောင့်အမရင်ဆိုင်ခဲ့ဘူးတယ်အေးအဲ့တော့ညီမလေးတို့မောင်လေးတို့ပေ့ပိုင်ရှင်တို့ပေ့ရှင်တွေအကောက်ရှင်တွေဖြတ်ပေးပါနော်မဖြတ်ဘူးဆိုရင်တော့ဥပဒေလမ်းကြောင်းနိုင်သွားတော့မယ်ဆိုတာကိုကျွန်မအတိလာပေးခြင်းဖြစ်ပါတယ်